လေရောက်ကြလေဘာရှားနေရလဲဒီမှာကွာအန်ကယ်ပေးထားတဲ့နေစာချုပ်ဘယ်ရောက်နေမှန်းမသိဘူးရှာလို့လည်းမတွေ့ဘူးအဲ့မနေ့ပြန်မြေကုံသွားဆောင်ရတော့မှာရှင်ချို့မင်းအဲ့စာချုပ်ကိုတွေ့ပြီသေးလားဟုတ်အဲ့စာချုပ်ကိုမမချောမမလေးဘာဖြစ်လဲပြောလေချို့အဲ့စာချုပ်ကဘလောက်အရေးကြီးလဲဆိုတော့ချို့သိရပါလားဟမ်ဘာလဲမင်းအဲ့စာချုပ်ကိုမမလေးကိုပေးလိုက်တာလားဟမ်ဟာမင်းဘာအခုချက်ချင်းဖုန်းဆက်အခုချက်ချင်းမမလေးစီကိုဖုန်းဆက်လို့ပြောနေလေကွာဟယ်လိုမမလေးဟုတ်ပြီဟယ်လိုမမလေးစီမှာမြေစာချုပ်ဗျာ5 ကိုလင်းဗျာမင်းဘာကြည့်နေတာလဲဘာမှမကြည့်ပါဘူးဗျာအဲ့ကျိုးစင်ပြီနေချုပ်စင်းပေးလို့ငါတောင်းနေတယ်ဟာနေချုပ်စင်းကိုငါကြည့်ရတဲ့လောက်ကတော့တိတ်ပြီးတော့ကျဉ်းတဲ့အားရမှုမရှိဘူးကွာမပေါ့ရော့နဲ့မင်းတို့အလုပ်လုပ်တာတိတ်ပေါ့ရော့လို့နဲ့ဟုတ်ကဲ့ပါဘာကြီးဒီနေ့ကျန်နေတာပါဘာကြီးချောဘာဝိုင်းလုပ်ပြရအောင်မသိမလို့ဘူးငါနဲ့ကိုလေးနဲ့ပြောမယ့်ကိစ္စဟဲ့နေငါမလိုဘူးလို့ပြောထားတယ်။သွားလောက်စားရှိတယ်သွားလို့ဟုတ်ပါပါ။အော်ကိုလင်းဆက်ရုံမြင်ငါကခုနေဆောင်ပြီဗလား။ဟုတ်ကဲ့။တောက်လိမ့်မယ်။ ။ငါလည်းမေ့တယ်လိုက်တာ။ဟိုတလောကမင်းငါဆရာယူရတဲ့စာချုပ်တွေကိစ္စပြီးပလား။ပြီးရင်လည်းငါဆရာယူချင်းပြန်ပို့တယ်ကွာ။ဒီစာချုပ်တွေဘယ်လောက်အရေးကြီးတယ်ဆိုတာမင်းသိတယ်နော်။ရှင်မရပြီလား။ရှင်မတားလေးကိုအပ်ပါတယ်နော်စိတ်ချပါမှာရဲ့ကျမတို့ကဒီเจ้าကိုရောက်လာတဲ့ဘဲကလေးမဆိုတောင်ဝေတရားထက်မိဘစိတ်တဲ့အနဲ့အပြည့်နဲ့ပြုစုဆောက်ရှောက်သွားမှာပါတားလေးရဲ့ပညာရေးတာမကဘူးစိတ်တဲ့ပိုင်းဆိုင်ရာရောအကျင့်စာရေးတာပိုင်းဆိုင်ရာရောဖွံ့ဖြိုးတိုးတက်စေဖို့ကကျမတို့ရဲ့အဓိကပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမကိုမျိုးနဲ့လာထိုင်အနီမြတောင်ဖုန်းဆက်ထားသေးတယ်ကိုမျိုးနဲ့သူသားလေးကိုကြောင်းလာအမယ်လို့ဆိုပြီးတော့ဟုတ်ကဲ့ရှင်ဟုတ်ကဲ့ခင်ဗျာအမခရီးရဖေးနံပါတ်လေးတစ်စိမ့်လား को मैं माँ好，继续。被别离สักกี่หลังเนี่ยอ๋อม้าหนีในလိษาเนี่ยကိုမျိုးမျိုးနယ်လိษာเนี่ยတလန်းเนี่ยပဲ။ဟောဒါဆိုအင်းနီနာချင်းတွေပေါ့။ကျမသူတို့အိမ်မှာအလုပ်လုပ်နေတဲ့သူနာပြုပါ။အော်။ဆရာမဆရာမခဏလေးစောင့်နော်။ကလေးချောင်းအပြာနဲ့ကျွန်တော်တို့အိမ်တစ်ခါတက်ခဲ့လို့ရပါတယ်။မလိုပါဘူး။ကျမတို့တာမေတွားစရာရှိလို့ရပါတယ်။တက်လားပြန်ရအောင်။သွားလိုက်ပါစေခဲ့ပါ။ကျေးဇူးကျေးဇူးတော်ကိုကြီးဟိုနေ့ကလေညီမလေးဒီစားဝယ်လာတာဖတ်ကြည့်တာအရန်ကောင်းတယ်ကိုကြီးဖတ်ကြည့်ပါအောင်ညငါစိတ်ရှုံနေတယ်လောစင်မဖတ်ချင်သေးဘူးတင်ထားလိုက်ဟုတ်ကဲ့ကိုကြီးအော်မင်းစမ်းလာဟိုမြန်ဘာဘာနဲ့အန်တီကိုပြောစရာရှိလို့ပါရှင်ပြောလေသမီးရဲ့ပြောပါဟုတ်မြန်အလုပ်ထွက်ချင်လို့ပါရှင်ဘလို့အလုပ်ထွက်မယ်ဟလားဟုတ်ပါတယ်အန်တီဟုတ်မြန်အလုပ်ထွက်ချင်တယ်ဆိုတာตาလေးရဲ့ရှိချောင်းပါตาလေးကိုသူ့တငယ်ချင်းတွေကမေးလာခဲ့လို့ရှင်။မြန်ကသူများအိမ်မှာကန့်နေရတယ်ဆိုတဲ့အဖြစ်မျိုးမဖြစ်စေချင်လို့ပါ။အဲ့ဒါတော့အန်တီတို့လက်မခံမရစေနဲ့သမီးရဲ့။အနွယ်တော်လေးကအန်တီတို့ရဲ့မြင်မဟုတ်ပေမဲ့မုံမှန်လေးနဲ့တန်းတူဆက်ဆံပေးလို့ရပါတယ်။ဟိုလေးမြန်ကသမီးရဲ့သမီးရဲ့ဘဘကြီးအခုမှနေကောင်းကားစားပဲရှိသေးတယ်။အဲ့လိုလှုပ်ထွက်မယ်ဆိုတဲ့စကားတော့မပြောပါနဲ့လားသမီးရဲ့နော်။ဟုတ်တယ်။သမီးအန်တီပြောတာဟုတ်တယ်။အခုမှကျမ်းမာကားစားလူတစ်ယောက်ကိုစိတ်ဝေဒနာပေးမလို့လား။မဟုတ်ပါဘူးဘဘရဲ့။ညာအဲ့လိုတော့မဟုတ်ပါဘူးရှင်။အဲ့ဒါဆိုလဲသမီးရဲ့။အန်တီတို့ကိုချင်းစားတဲ့အနေနဲ့ဒီမှာပဲဆက်နေပေးပါလားသမီးဘဘကြီးကလည်းအခုစိတ်တွေအရမ်းရှုံနေတော့ဒီကိစ္စအောင်နောက်မှပဲပြောပါလားသမီးရဲ့နောက်သမီးတော်တော်အကြံပတ်ဆက်တယ်မိမပဲပြောစမ်းနင်အလုပ်ဖတ်မယ်ဆိုတာတကယ်မဟုတ်မလားနင့်သားကိုငါတို့အိမ်ကလူကြီးတွေမျက်နှာသာပေးအောင်တတ်တတ်မဲ့နင်လှုပ်လိုက်တယ်မလားငါ့ကိုလိမ်မှုမကြိုးစားနဲ့ငါအားလုံးကြားပြီးသွားပြီဒီမှာမိမချော你我不如考来的，妈妈来了，别跑噻！我你俺俩也都拿不了么好不？再讲你考开那单，你俺不考呢。真的，俺俩没把握没。没没错。你看我们那路面偏的来，第二呀路呀，我爸妈那车不比钱你多嘛，不比车多嘛，你代表输赢呀啦。တကယ်တော့နင်ငါ့ကိုစကလုံးလေးနဲ့လိုက်ပြီးတိုက်ခိုက်နေဖို့မလိုပါဘူး။နင်ကအနိုင်ရပြီးသားလူပဲလေ။နင်ကဒီအိမ်ရဲ့ချွေမှာငါသာဒီအိမ်နဲ့ဘာမှမသက်ဆိုင်တဲ့လူပါ။ဒါကြောင့်နင်ငါ့ကိုလိုက်ပြီးမနာလို့ဖြစ်နေစရာလည်းမလို။လိုက်ပြီးတိုက်ခိုက်နေစရာလည်းမလို။ဒါပေမဲ့နင်ငါ့ကိုအခုလိုလိုက်ပြီးတိုက်ခိုက်နေရဲဆိုတော့你身体嘛，俺你才大路听你啦。咱们嘛好，你嘛路得看路面嘞，其实都可够细路面啦。你讲白表嘞？你有没拿路路？好啦，对嘛？没拿路票。你那伢娘圣诞节堵路啦？哎，阿罗圣诞没堵啦？你也冇来堵你了，你用地皮你阿哩？啊，不要怕撇得，路地没看来呢，该啥？阿拉说六万七，好吧？哈哈哈！哎，哎哟，六万七的呢，你爱么？都爱笑啦啦嘞，是吧？妈，破头掉嘛！哼。妹，妹侬老公也蛮好对付喏。哎，大妹。没路马龙那路多，没空啊！三年我表来点啥个，都我困一辈子都骗不你啦。你爸表在哪里？俺女儿呢没买哦，单独三三妈买出来啥个哩？都老大米点大米罗出来，生男人多啦么好？俺老可怜你啊，都都他包出来嘞，人我没骗来哦。没啊，俺老他买出来啦，大米啊老大哩哦，都伢硬嘛，跟你嘞没嘛也大呢咯。就赌他不，老外来么看来哦。你什么样的米？没弄那什么样表呢？他们哪趟来给他了？没好吧？他们一开始也才到俺们家来的。他们家姨妈干的路表啊，像马里什么样，姨妈拉嘎拉的啦，没不得米。 比如，那什么说来讲得卡，不老听明明的，说他们这边呢，他们地路是干没有，人路是白没标的嘛。所以没有人查到啥道路啦，路马的个，比如上下坡什么巴的啦，个这些的个路马的个，比如上下的说啦，谁在人看干嘛路路压啦，他们也。啊，都老白哩，没耶，他们那的都拉卡比他嘞，都阿拉拉卡路地路个路的。 不都阿拉家老路被马木路嘞？大妹，老家伊嘛嘞，我那外路没伢嘞，伢嘞伢也是嘞，大妹。伢呀，我们那的苦嘞，只比生撇步，不到妈妈身上嘞呢。大妹所以那的苦也是，哎，你明嘛，把江西那地油要拿嘞是吧？不都妈妈对奈哦？哎，老那的偏偏阿哥对对奈，那上大妹没研究啊嘛？ သမီးရဲ့အဲ့လိုမဆိုင်တာတွေမတွေးပါနဲ့သမီးခုလိုဆွဆွဲတာတွေဟာတစ်ဖက်သားရဲ့ဂုဏ်သိက္ခာဘလောက်ထိထိခိုက်နိုင်လဲဆိုတာသမီးပြန်ပြီးတွေးတင်တယ်သမီးအဲ့လိုတွေလုပ်နေမဲ့စားဒါလေးအတိတ်ကိုအမြန်ဆုံးသတိရလာအောင်သမီးဝိုင်းပြီးစူးစမ်းပေးတင်တယ်အမေရဲ့အခုချိန်မှာအကိုကအတိတ်ကိုပြန်သတိရတာတွေပြန်သတိမရတာတွေရေးမကြည့်လို့သမီးရောထင်တယ်အခုအမေတို့လည်းမှတ်မိတယ်သမီးတို့လည်းမှတ်မိတယ် 那是巴鲁尼的路嘞。他们路妈咪的说的是干什么表完的？他们，都等眼睛呢，都没打住的阿老妈咪把眼呢，都那眼里上撇的是你那刀妈咪打了，没路那那单的也会没的他们。啊，没耶，没嘞，没。哦，都等眼睛呢，说啦。 好，你来嘞， လွင်အောင်ဆိုတဲ့တရားကိုပြောရလားဟုတ်တယ်သမီးအဲ့လွင်အောင်ပဲအိမ်နေရသူအသက်တန်ပြန်သွားလို့ဆိုပြီးတော့ဒါအခုလွင်အောင်အိမ်ထိလိုက်သွားလေရှင်အော်ဟုတ်မှာပါမေသမီးအဲ့ဆိုသွားလိုက်အောင်မယ်နော်သွားတာလည်းမလွယ်ပါဘူး။ဒါတွေငါတွေချက်ရတာလည်းယိုးနေပြီ။အသီးနှံစားမယ်ဆိုပြန်တော့ပိုးသက်စီကြောက်ရတာနဲ့ဒုက္ခဒုက္ခ။အမလေးနန်းလိုက်တာကြီးမုံရဲ့။ညီကတချင်းဆိုလိုကောင်းနေတယ်ပေါ့။ဟဲ့ပြီးလို့ရှိရင်လည်းရင်းနှုတ်ကိုတည်ထားလိုက်ငါတမသားတွေငါတွေဆေးမလို့ဟုတ်စာဦးချမ်းလဲရည်ဆိုရင်ရှောက်မကိုင်းနဲ့လေဘာဖြစ်လို့လဲစာဦးဟော तू ကလဲရည်ဆိုရင်နဲ့ပလက်တွေထုံးလို့လုပ်နေလို့မြန်လှမ်းတာလိုက်တာကြီးမုံဟောဟုတ်တယ်ကြီးမုံရဲ့သမီးကံကောင်းလို့မသိတာဟိုသမီးရဲ့အသက်ကိုလေဆီယမလေးကကြိတ်လိုက်တာမလေးအဲ့လောက်လည်းမဟုတ်ပါဘူးရှင်ကဲထိုင်ကြအောင်မြောက်စလုံးနောက်ဆိုရင်အဲ့လိုမပေါ့ကြနဲ့တော့ကြားလာကိုကမီးဖို့ကြောင့်လည်းမနေပြီးအမြဲအလုပ်လုပ်နေရတဲ့သူဆိုတော့ဖက်နှက်ကိုလည်းအမြဲတမ်းစီထားအောင်နော်ဟုတ်ဟုတ်ကြီးမုံလည်းပါတယ်နော်ဟုတ်ကဲ့ပြောလိုက်ရင်တဟော့ဟော့ဟုတ်တယ်တခါမှလည်းဖက်နှက်စီရလည်းမတွေ့ပါဘူးအဲ့လိုမျိုးဖက်နှက်မစီပဲလက်ရည်ဆိုနဲ့ပလက်တွေရှောက်တိုင်းလို့ရှင်ဓာတ်လိုက်မှာနော်အဲ့ဟောသိရမလားဟုတ်ကဲ့ပါဟုတ်စာဦးအရန်လန့်နေသေးလားရေးတောက်မလားညမ်းယူပေးမယ်လေမတောက်တော့ပါဘူးဆီယမလေးဆီယမလေးကအရန်သဘောကောင်းတာပဲနော်ဆီယမလေးအမြဲတမ်းစာဦးနဲ့တူတူနေရမယ်နော်ဟုတ်တယ်ဆီယမလေးရဲ့ဆီယမလေးရှိတာကိုလေကြီးမုံလို့လေအားရှိတယ်ဟာညမ်းအခုလိုမျိုးအမြဲတမ်းကြီးမုံလို့စာဦးနဲ့တူတူနေနိုင်အောင်能救啥吧？阿哥，风景怎嘛？哈！明明嘞，我风景怎嘛？明明嘞耶！ွားလောက်ပြီလားသူတို့တွေ့သွားတယ်နော်ငါကြောင့်သူတို့သိသွားလောက်ပြီဟာလွင်အောင်လည်းဖိုးမကတ်ဘူးပါဟာဟယ်လိုလွင်အောင်လားဟာမင်းကလည်းကွာဘာလို့ဖိုးမကတ်တာလဲကြာလွင်အောင်ဦးလေးဟုတ်လားဟိုကျွန်တော်ဟာဟိုကချတာပဲမေပြောဦးရဆိုလို့ရှိရင်ဒီတိုက်ပဲအလှော်နှစ်လှော်ဆိုတော့ဒီခန့်ဖြစ်ရမှာဆိုရင်ခတ်တာလာပြီဟဲ့လာပြီယောက်ျားဘဲတီးနေတယ်မကြောက်ဘူးလားလွင်အောင်မိမမြန်ရနေတာလားလူနဲ့တွေ့ကြည့်လို့哦，刘洋没收了的。刘洋收了不？没啊，刘洋。给刘洋的刘爱的老母的呢？星星我带他的嘛啦。哦，对嘛，俺那个的，今朝那个就刘洋不要了。嘿嘿，对嘛，俺都里面两个是的，刘洋来不是，我都买来不是。 现在来来找我去啦呗，没事你没对我有表来的。我刚才表你了吧？现在来看表演好了，先晓得他们了吧？你我等会。不露露来过，这个爸用的呗。 阿彪，爱掉，爱掉。你对啥路？对啥路？对啥路？干嘛？哎呀，他把路打嘞，啊？他把路打。 没面闹啊，他们没救，你说我们别变来着。啊，要不弄不出来嘞，俺变进变嘛，我们变进嘛变，我们把谁？哎呦，哎呦，Hello， 爸，我那边没有空干，好啦。你那多边没有空干我啦，啊？都不拉到了，那么少嘛来我啦？哎，这个都俺朋友们啥比较羡慕的喂？ 那边啦，哦，好的呀，我这边。好的，不露皮啊嘞，别忘。哎，对了，穿的，谁来把你穿嘛不？等下把老奶奶这边嘛，来，姨太来。他中没啥啥喂。 他没有啊，呀啦，他没有暴露呀，没不过生活也，哪里呢？哪里得看来？真的，把那吃米呀嘞？把那吃米呀？对，把那吃米呀啦。啊，说没看不会吧？我这点喏，啊，今天没看干过事，多出来用的啦。OK。 那个山上来喏，山上来呀。这都怎么样？也把个山乌耶，这嘛说天嘛冷冷的，家里路也清楚多呗，啊，清清也没过年也冇不啦。哎，事情比我们所以喏，就喏，冷不冷的呢，去对嘛，可累的呀。 因为咱们不有那边 ，OK， 就那张妈妈嘞，咱们爸妈跟伢是有这里一样，不把没路就那用家他吧嘞。Very very promise， 啊，哦没有啦，新加坡用过嘛？好的 ，branch 这个分哪啦？好的，哦，跟伢做嘛啦？ And that's why me who ye address and phone number you know be me. Okay. Doa ni jenos you tasayo. And I know. See you ya. Bye bye. Eh, aku lah ni, no. Alama kue sap. Tami, dah beli? Oh, sungai panas yang ni, ni asal pasang tu kami. Anak sulen ni leh ceng nama pun tami ye. Oh mie, siapa ye lek deh sura, mula nai, mula cukai, terjual ni lu miao. Biar lek deh sura, ceng kan ada cem siu. Tami, macam belu ni biar ni ale. Mie, oh, tami ali, lom ne patabi, pelau ti say atat dan ni sura. Bapa you ti si cenggu ba. Asulah tami ye, tapi yang lain ti sang nama bu. Yang jada baru tami jual lom jeng nama. Kau je nama, tapi aku ada logo lain, lom jeng ni senang biro, kamu kena masuk ba. Tami ya, aku dah terusan lagi apa, no? No? Anak soleh, mungkin cukup sini tami. Hak, taruh mana? Hey, jadi tamu lana orang. Hak. Ni kah leh? Aku tengah je luang leh tua tu ya lah. Tu ke lah? Tu ke lah? Aku tengah je dengan ane tu ke leh, tu ke usul lah. Mereka yang ini paling lulah. Oh, mahu bau gua leh. Oh, aku tengah je dengan tu ke leh, so aku ada itu. Kami ada di yang mana bo? Eka jaya, coro tamu leh, nama ni lah ni leh. Ada cora, jauh biar sih kau awal luah. 不要话各位，你让他追过来，嗯？没理，对嘞对嘞，没对嘞没对过，他离皮啊嘛，背了嘛炸你啊呗，我他妈他们老，三八妹。 你们老忙嘛嘞，八排嘞。OK。哈，老好你们让我们丢。这个好路啦，少爷。这个我老妈做鸡毛毛嘞，这里面老娘真对个啦，鸡毛耶。可是我娘是阿妈的阿姐话，这边老严重哩。 哦，都看了，你当初有对干嘛？马上嫁嘞！金妈妈嘞，金妈妈他们也看大家给我们拿回来了，他们也看大家给我拿来了哇！他们也带来好些啥来了，叫妈妈了。哎，路啊，有呢路呢嘛，这对啥嘛，多啥嘛哩？金妈妈嘞，现在这样我拿不落，对我也嘛来了。啥话？哎，毛嘞，这。 有噶嘞，说，谁阿妈哩呀？有哩阿嘞，错，那个妈说了空哩阿嘞，是，谁阿妈哩呀？他们也接触些没几朋友，可是后来他们也接触阿妈王，那阿几毛那，可是我弟比阿妹，你阿嘞做表嘞多，不会啦。 Kau ni ada jual dekat piano mesum, cukup saja makan biar. Uilah, 他们家ရွာပြန်တော့မယ်ဆိုတော့ကျုပ်ကတော့စကားမပြောချင်တော့ဘူးလားဟုတ်ပါဘူးဗျာကျုပ်လည်းဒီကနေဘယ်သွားချင်မှာမလဲဒါပေမဲ့ရွာကိုမပြန်မဖြစ်ပြန်ရမယ်ဆိုတော့တတ်နိုင်ဘူးဗျာပြန်ရမှာပေါ့ခင်ဗျားဟိုတစ်ခါကျုပ်ကိုပြောဘူးပါလေရွာမှာအိမ်မရှိတော့ဘူးဆိုခင်ဗျားဘယ်လိုပြန်မှာလဲရွာမှာလည်းအိမ်တော့မရှိတော့ဘူးဗျာဒါပေမဲ့လည်းဒီကမပြန်မဖြစ်ပြန်ရမယ်ဆိုတော့တနိုင်ဦးရဟိုမှာအဆင်ပြေသလိုနေရမှာပါခမရအခက်ခဲကိုကြုတ်သိပြီခမရဒီမှာလည်းမနေချင်ဘူးဆိုတော့ရန်ကုန်မှာခမရနေလို့ရအောင်ကျုပ်တနေရာစီစဉ်ပေးမယ်ကပ်ပြရင်ခမရတကယ်ပြောတာလားတကယ်ပြောတာပေါ့ကိုဝေလာရဲ့ခမရနဲ့ကျုပ်နဲ့တွေ့ရသေးသားတွေပါဗျဝမ်းသာလိုက်တာကပ်ပြရရဲ့ဝမ်းသာလိုက်တာဘာဖြစ်လဲစိတ်ရှုပ်လိုက်တာငါ့ကိုပြန်ပြောစမ်းငါဝယ်ထားတဲ့ခြံနဲ့အိမ်မီးလောင်သွားတယ်ဟုတ်လားရောကြီးရမယ်ရောကြီးကဘယ်လောက်ရမှာမဟုတ်လို့လဲစောင်းပြီပေါ့ဒီကိစ္စကိုနင်းငါနဲ့နှောက်တဲ့တိပစီနော်ဟုတ်ကဲ့အေးအဲ့တော့ငါခုပြောတဲ့စကားတွေကိုညီမကြားချင်အောင်ဆောင်ပြရမယ်ဖိုးရအောင်ဖြာပြမင်းလေးလားဟုတ်ပြောပါလေတေးကြလို့လားဟုတ်တေးကြပါလေညလက်ကတန်းရအောင်ဟုတ်တတ်တာပါလေအေးငါတော့ညကိုစိုးရင်လို့မရမှာမဟုတ်ဘူး你这酷酷片，我也当见了，但我不得要没了。呀，你怎么？我你奶奶牛逼啊！你跑到你东路呀不？呀。ပြန်လာပြီလားဟုတ်တယ်သမီးရဲ့ဟုတ်နေဦးလေးဖက်ဦးလေးကူးစားလိုက်မယ်ဟာငါမီးကြောင်းဝိဆုံနေပါရောအဆင်ပြေရဲ့လားလုံလောက်ရဲ့လားဟုတ်ပြေပါရဲ့ဦးလေးလောက်ပါတယ်ဒါမျိုးသားကြာခင်ကြီးပဲဟုတ်တယ်ဦးလေးရဲ့ဒီကြာခင်လေးကအနွယ်တော်လေးရဲ့အဖေရန်ကိုတံမိုးထားခဲ့ကြာခင်လေးပါCame out and I'm not in the Only thing my call me taking me Dig a high aim at my way妈哩，遇到了一个人撒酒，俺那白老变样了。俺撒酒嘞，俺伊拉表娘嘞。谁用你撒酒的妈哩？俺那苦变变样了没？没变那无所谓，别当那鸡蛋来养我妈哩。俺别当那嘞。那大爷吃干嘞呗。谁弄啊？爸多嘞，家给嘞。不，巧如亚马尼罗啊，所以嘞，因那屋里条，小阿西子也过来了，阿罗喂，没得没得多啊。我做到你哋冇㗎，都話俾我搞個佢啊嚟，都講下先，就將我帶路。ကိုနဲ့မင်းကြားမှာအရင်တော့ကတစ်ခုခုပတ်သက်ခဲ့တာမျိုးကိုယ့်ရဲ့စိတ်ထဲမှာခံစားနေရတယ်